मैं वेदा मरुना नसरिया महाधर्मात्री का भूषणा इजादरा चिरंजीवा वाकनारायुचो चिरुरोशे वारणिसरंजातिया ओगारायोचुची यज्ञप्या शिवोपुजो रोलाचारमंसु ชันดาโกยะสังดาเบโดพยามยะสงยะระนาเตยามยะสงยะระนาตังคาอามยะสงยะระนาอิยะระนามยะโตมะเนตะกะวาเสยะตะกิงเจสุเสนเปตโตมุโต อรหันตัสสุโมโกเสยโรเปยจีญญโนอายิมันฤยกุมเมมาอศีตังฆาโรศีเมตโตอิตังฆะกุมโกอายุญปุเลยะชุโกปุสาปุญญมันเลยกระโดจายะโตปุสาวันตะตะเกสะปะนามะกะระวะกุตุกันเสดนา ตัณฑาปัญญาวริยารุจะเอามิมิรุอโลชิอะตองตะอัปปะเสยะญะโนอะตองทุกขะกะไตนุอิชุยะญะยะตัญญะปิโตไนบันตุละกองตะถางายากิเลตาโตอิชุยะญะยะตัญญะปิโตไนบันตุละกอง มิมิโรจุสาเสปวงเมเสอาโทเสปิโตทานะติลาตัมมะทาวิปัตตนาญันติเลียนเมนสวาเมญันโตเจซุปิยเวไนบันโตเมมาปุนาหิจะติภิจาเส ธัมมันเตติตระเนนาทหะอะทิงกะตัมปันนากะตะอุปปัตถะติละตัมมาติยามิอิธัมเมปัญญะอิธัมเมปัญญะอาตวะกะยะ วะหันหตุอิมันปัญญาภาเกตัมปันตัตตะนะภาเกตัมปันภาเกตัมปันตัตตะนะภาเกตัมปันภาเสมาติตระเนนันทหะอะถังกะตัมปันนะกะตะอุปปัตถะปรมัตถะติละธัมมันตารุกังกัตตวาอัปปมาเตนะ ตัมมาทิฏฐา
มนิตาเบทากะอืมภาวมะละภาวมิระอุโกไลไปละภาวมะละอุโกไลไปละอืมที่มันนิพพานหอดแต่ต่อจานะเนชอเอาเชนนะหมดเลยกันเตียสายอ๋อเตียนลงตัวเองจ้าเตียเป็นอายุพิจาหมดเลยบุ๊กอาจารย์มาพาไปนะวิ่งวิ่งเพียนเอาเชนนะมันยันในตาลนาร้อนเนี่ยนัทาวงาอย่าเช่าเสกคนในคนเนี่ยมีมาเรียกว่าก็จะตั้งใจนัทาวงต้องอย่าเชื่อเสกงาคนเนี่ยพยาดูลาสันเตยนี่ครั้งเนี่ยนัทาวงนั่งเสกเลี้ยงคนเนี่ยฉันวารีลาสันเตยจ้าตาบรีนี่นิบิโรปุบาติริมิวเนยวาเตอสุเยโอสินจิยวากันเสดมารันติมโกเยตาจองตัจจิอตวินัยลาเสมะเปะสิยินจิมะปิโลอะตอ16เจเมธรรมรันติมโกวิปัตตนะ5เยอติฏฐานอโลตินอโลเปอเฉิงไบมิญญิอทุตยาสกันบวจิอิปฐมาอุสงโตนิอิปฐมาอุสงโตนิอภุอิญัตติไบ4นายมะ5นายเฉิงติหอจะอะตอนิทานวกะตันยุปาลิโตปะเรสะตมุปาระขันเนเทสะตันยุปาลิโตขันธวกตัญยุปาลิโตเนธรรมะติงณีปาลิโตวินโตติเมอัฏฐกะราเนมหาติกามหาตริปทานปาลิโตทุกุอเชกันฤหอจาอตออสิมมันเลยนิพพานเมอโลตินเตยารอဣတရာတော်ကြီးကိုမဟာဇာသိမိမနာဇာဇာသိမိတရားပန်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထာတပင်ညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချင်းဖြင့်ညဉ့်ညာဖျားပြကတော်လိုက်ကြပါအောင်စုนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะภะคะวะโตธัมมาสัมพุทธัสสะโหติยนาตุภาရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချာကျေးဇူးတော်အရှင်အရဟန္တတဆုဖြစ်တော်မူသောမုဂ္ဂုဆရာတော်ဘုရားကြည်ညံတော်ကိုဥထိတ်မှထားပြီးဟောချက်နာကြမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးရေသာတီကုံးတော်မူခဲ့သောမူလနှပြအစလာသည်ပရိစ္ဆာသမုပ္ပလင်္ကာနှင့်အဝိဇ္ဇာနှင့်တဏှာအယင်ကံအစလာသည်ပရိစ္ဆာသမုပ္ပလင်္ကာတို့ကိုညီညာဖျားပြရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနှစ်ပါး
องยงนันบออเป็นมาเมียวเมียวมาอเป็นอเมียมาเปียสัสสติหากาเจ้านายโยนายโยเจ้ากาธรรมบาพิพยานิอเลยยะมาตะจาสาธิเมียกาเทชาปิปิเสยัมปันเสอาจารย์เยจองลุณะมยาสวาตัตวาโรภิลายามุมโหหุญาณภิญชุเยมยอตาลุตาลุตาลุอาลุเมโลฉิริริฉะทาญาณดาတော့อิริยาปุพพิญสิทธิ์ชันนาได้โทยปิศีลอมญาพุทธะหอจารมุกะติเมตตสาธรรมเดตนาญาโกนาและนันไนจาบาสินาระไดแลตีจาบาสิตีระไดแลจิ้นจั่นจุกุปวาญญาอัธุปิอีบวะอีขันธาเนเปกัจจิ3บามาจ่อลวรมุนัยจะเลยะตวาเลยาลาเลยาเบเมติยัมมคะอันตระกินเบชินปิอริยาปุคคตุปุคคุเมตุรากังยตนาอสิจีติผิจะบาสิโลติสสาธรรมဖြင့်เจสุมสัมมิมาเมตตาอาทิตะเมตตาวรรณนาဖြင့်ชิวสวาเมตตาปลุอัปปะเรอาลองจัมมาฉันตาตาธนาปุจจอมุนัยจะบาสิเมตตาอาทิตะเมตตาวรรณนาဖြင့်ရှိဥစွာမေတ္တာပို့လို့ပြီဆိုတော့အလုတ်တဲ့အလုတ်ပဲသစ္စာဓမ္မများဖြင့်ဆက်လက်ပြီးတော့ဒါဘုန်းကြီးတို့ကျေးဇူးဆက်ရမှာဖြစ်ပါတယ်တို့အားလုံးသာမိဘညီကိုမောင်နှမဆွေတော်မြတ်တော်များခန္ဓာညာရောက်ဝိပဿနာအလုတ်調査မရောက်ပွားများအားထုတ်ကြတယ်ဆိုတာဘာလို့ကျင်လို့ပါလဲနိဗ္ဗာန်လိုခြင်းလို့တနည်းပြောရင်နိဗ္ဗာန်မြင်ခြင်းလို့ပေါ့အဲ့တော့ယောဂီတို့ပြောတဲ့နိဗ္ဗာန်အဲ့တော့နိဗ္ဗာန်မြင်ခြင်းလို့ဆိုတော့နိဗ္ဗာန်လိုခြင်းလို့ဆိုတော့သူတော်ကောင်းတို့ပြောတဲ့နိဗ္ဗာန်ဟာဘယ်သဘောရှိတယ်လဲလို့မေးခဲ့ရင်ဖြည့်ပြည့်ဆုံးတဲ့သဘောဘယ်သဘောပါလဲအနိစ္စဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောဩပိစိတ်တဝနိရုဇ္ဇန္တိတေတံဥပသမောတုခောအနိစ္စဝတ္တသင်္ခါရသင်္ခါရဆိုတာကဖြစ်တာအနိစ္စဆိုတာကပြတ်တာသင်္ခါရဆိုတာဘာလဲလဲအနိစ္စဆိုတာကเออだจังโยคีတို့ဘုန်းကြီးတို့တန်တန်မှာပေါ်လာသမျှတရားအားလုံးဟာသင်္ခါရတရားတွေဘာတရားတွေလဲရားတာပေါ်လဲသင်္ခါရအောက်နာပေါ်လဲသင်္ခါရနာတာပေါ်လဲသင်္ခါရကျင်တာပေါ်လဲသင်္ခါရဝမ်းနေတာပေါ်လဲသင်္ခါရဝမ်းသာတာပေါ်လဲသင်္ခါရယောဂီတို့ဘုန်းကြီးတို့တန်တန်မှာဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာပဲရှုကံလေးပဲပေါ်လာပေါ်လာပေါ်လာသမျှစိတ်ယုတ်ဝေဒနာဓမ္မမှန်သမျှဘာတရားပါလဲဘာဖြစ်လို့သင်္ခါရတရားလို့ပြောတာလဲလို့မေးရင်အကြောင်းတရားရဲ့ပြုပြင်မှုကြောင့်အကြောင်းတရားပြုပြင်ပြီးမှပေါ်လာသောကြောင့်သင်္ခါရတရားအကြောင်းတရားပြုပြင်ပြီးမှပေါ်လာလို့ဘာတရားလဲသင်္ခါရတရား။ဒါကြယောဂီတို့ဘုန်းကြီးတို့တန်တန်မှာဘယ်စိတ်ဘယ်ယုတ်ဘယ်ဝေဒနာ
เบรมาลีเวปอลาปอลาปอเบียเบลูพ่อเบียมูลเวปอปอวันดาราวันเนราลีเวปอปอมีสิจ้าสิจีนัดเดสิมจีนัดเดสิลอบาสิดอดาสิอาซาสิอาพีเบสิเบยุเบวุรินาปอลาปอลาปอลาเรดมามันเดมยาเจ้าเตียปุบเย็นปีมาปอลาดามุเตงคาระเตียอาจารย์เดียบยุบเย่มุเนปอลารามุบาเดียยาระปอลายนเลเวติงคาระเวตัวยาระเอาหน้านาราโดนาเจนาเบรมะปอลาปอลาอาจารย์กินบิดอปอลาระท้องสามสิบุอาจารย์ธรรมะจังเชปอลาเรอาจูธรรมะรีจีเวไอ้เราอาจารย์เดียกับยุบเย่มุนะปอลาเรอัตวจังบาเดียเรดูติงคาระเดียอ้าวนาแลติงคาระนาราแลติงคาระจินาแลติงคาระอุราแลติงคาระเอ้ถ้าจังขณะกระนั้นเบรมาลีปอลาปอลาปอลาเรธรรมะมันเตมยาบาเตยาติงคาระบาบิโลติงคาระเตยาลุပြောတာလည်းမရင်အကြောင်းတရားပြုပြင်ပြီးမှပอลาလို့ติงคาระเตยาပြောမြောမနော်อาจารย์เตียอีปุบเย่มุเพียงปอลาลุบาเตียยังเพียงแม่อาจารย์เตียอีปุบเย่มุเพียงปอลาดอเจ้าบาเตียแลถ้าพี่โยกิโรโกยิโรขันธามาเบรมาลิเวปอลาปอลาฮาอโลโลปอลาละอาจารย์เตียก็ปุบเย่ทาลุละเออถ้าอาจารย์เตียก็ปุบเย่ทาลุบาเตียเด้ดังนั้นโยคิโรปิโรกานากรมากายัญสะปฏิสะพุทธะเบญสะอุปสติกายะวิญญาณะเตนันติกติภัตตောภัตตะปิสยาเวทนาเด้อพ่อยโรปฏิสะตมบาปาลีดอกะเออกายัญสะสรายโยคิโรปิโรเยขันธาโกอจีป้อเปียพุทธะเบญสะสรากะอตรีอธิริป้อเปียสรจนะแม่ရှင်ရင်လေနေပူမွေကင်းတန်းဆိုရက်ပဝင်းကျင်မှာထွေးတိစရာအာယုန်နေမရှိဘူးလားရှိပါတယ်ခင်ဗျအဲ့ဒီထွေးတိစရာအာယုန်တွေအားလုံးကိုဖွတ်တတ်ပါယုံလို့ခေါ်တယ်ထွေးတိစရာအာယုန်အားလုံးကိုပါတဲ့တော့ဖွတ်တတ်ပါယုံမြန်မာလိုပြန်တော့ထွေးတိစရာတွေပေါ့နော်အဲ့တော့အဲ့ဒီထွေးတိစရာဆိုရက်ဖွတ်တတ်ပါယုံဆိုတာကလည်းယုတ်တရားယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာကိုယ်အကြည်ကလည်းယုတ်တရားအဲ့ဒီယုံနှစ်ခုပေါင်းဆက်လိုက်တဲ့အတွက်ကြောင့်မလို့ကာယံစပတိစ္ဆဖွတ်တပင်စဥပ္ပစတိကာယဝိညာဏတိဏံတင်ကတိဖတ်တော်ဖတ်တာပစ္စယဝေဒနာအဲ့ဒီလိုခန္ဓာကိုယ်အကြည်လေးနဲ့ပဝန်းကျင်ကတွေးကြည့်ရတဲ့တွားတော့တွေးလိုက်တာကိုဖတ်တာလို့ခေါ်တယ်တွေးထီတာကိုဗါတယ်တော့အဲ့ဒီတွေးထီမှုကြောင့်မလို့ခန္ဓာကိုယ်မှာရာရင်ရာတဲ့စိတ်နိုင်နာတဲ့စိတ်ပူရင်ပူတဲ့စိတ်အေးရင်အေးတဲ့စိတ်ဒီစိတ်လေးတွေကခန္ဓာကိုယ်မပေါ်ရဘူးလားပေါ်ရပါတယ်တနည်းပြောရင်တော့ပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေရားတဲ့သဘောလေးတွေနားတဲ့သဘောလေးတွေကျင်တဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေဒါလေးတွေခန္ဓာကိုယ်ကမပေါ်လားပေါ်လားပေါ်ပါတယ်အလိုလိုပေါ်လာလားပြုတ်ပြင်းထားလို့လားပြုတ်ပြင်းထားပါတယ်ဒါကခန္ဓာကိုယ်ကမှယောဂိတို့ပုံမှန်တွေရဲ့ခန္ဓာကိုယ်ကမှဓာတ်ကြီး၄ပါးရှိတယ်ပတဝီတေသောအဘောဝါယောဆိုတာဓာတ်ကြီးပဏ္ဏပါ၄ပါးအဲအဲ့ဒါအညာမညာပစ္စည်းမှာပဲပြပြတဟဇာတပစ္စည်းပဲပြပြနေတယပစ္စည်းပဲပြပြအာတိပစ္စည်းပဲပြပြအာဝိကတပစ္စည်းပဲပြပြအဲ့ဒါပဋ္ဌာန်းမှာလည်းပဲအကုန်လုံးပါနေတယ်ဇာတာရောမဟာဘုဒ္ဓအညာမညာတဟဇာတပစ္စေနပစ္စယောဇာတာရောမဟာဘုဒ္ဓအညာမညာနေတယပစ္စေနပစ္စယောသတ္တရောမဟာဘုဒ္ဓအဋ္ဌိပစ္စယေနပစ္စယောသတ္တရောမဟာဘုဒ္ဓအာဝိကတပစ္စယေနပစ္စယောတဲ့အာဝိကတဆိုတာဓာတ်ကြီးလေးပါးကမကင်းသောအပြင်ကျေစုပြုတဲ့အဋ္ဌိပစ္စယောဆိုတာဓာတ်ကြီးလေးပါးအရှိတရားကနေကျေစုပြုတဲ့နေတရားပစ္စည်းဆိုတာတစ်ခုနဲ့တစ်ခုမိယာအပြင်ကျေစုပြုတဲ့တဟဇာတပစ္စည်းဆိုတာကဒါအတူတကွခန္ဓာကိုယ်ထဲမှာတည်နေရင်အပြင်ကျေစုပြုတဲ့အညာမညာဆိုတာကအချင်းချင်းအပြင်ကျေစုပြုတယ်တဲ့
อะเราขณะก็เรามาดัจจิปนบาอะไรดัจจิเลวาตะคุณนั่นตะกุตัวเวทที่ขัดนิรากะเจ้าดัจจิเลวาตะคุณนั่นตะกุตัวเวทที่ขัดนิรากะอะไรดัจจิเลวาอยากจะไม่มาปกปูตัดตะวาลายุติยาละเฮ้ยยุติยาอะเราดัจจิเลวาตะคุณนั่นตะกุยุติยาตะคุณนั่นตะกุกะตัวเวทที่ขัดนิรากะเจ้าขณะกูเรามานาเรตบอลีดีปูเรตบอลีดีเอเรตบอลีดีลูกเรตบอลีดีเต้าเรตบอลีดีตีนเรตบอลีดีโอ้สก้าจิชุกย่อยน้อเผาเปลี่ยนเรตบอลีดีบ่เปล่ายาดงยาดงสก้าลูกเนี่ยเจ้าวิบันพี่ว่าไม่สวยปูกเนี่ยอีกเนี่ยลูกเนี่ยยิงเนี่ยเต้าเนี่ยติงเนี่ยนางเนี่ยทุกเนี่ยจิงเนี่ยแก่เนี่ยแก่เนี่ยตลุบย่อยรับน้อไอริสก้าลูกอเมียจิ๋วสต้องลูกสเลลูกน้อสก้าลูกเนี่ยกูตลุบเนี่ยพี่ว่าสุดเลยเผาเปลี่ยนดาเปล่าบาลีเผาเปลี่ยนดาเปลี่ยนเปล่าเผาเปลี่ยนดาอีราลีปอลายแล้วบาเพ็ดอะไรเผาเปลี่ยนดานาลีปอลายแล้วเผาเปลี่ยนดาจินาลีปอลายแล้วเผาเปลี่ยนดาปูราลีปอลายแล้วเผาเปลี่ยนดาลุดาลีปอลายแล้วเผาเปลี่ยนดาอ๋อขานากูเรมาหูเนี่ยก็สึกเนี่ยดีเนี่ยก็ยิกเนี่ยอูเนี่ยก็มั่วกเนี่ยเผ็ดกเนี่ยอ้าวเนี่ยทงเนี่ยจิงเนี่ยแกกเนี่ยแกกเนี่ยปอลายอะล่ะบาเพ็ดอะไรอ๋ออันนี้ป๊อปเปลี่ยนเนี่ยตะโบลีเนี่ยประมาณปอราแล้วนะครับแต่ว่าที่ป๊อปเปลี่ยนเนี่ยตะโบลีอลุลุปอลาละอาจารย์เตยาจ้ะอาจารย์เตยาครับอ่าแล้วอาจารย์เตยาเนี่ยปิ๊บเปลี่ยนหมู่เนี่ยปอลาลุบาเตยาได้โหเออถ้าจังยาล่ะแลติงคาระอ้าวน่ะแลติงคาระนาล่ะแลติงคาระอะแล้วอาจารย์เตยาตะบี้ดอโตก็บาเปิ้ลุดีติงคาระสุดะสกาตะล้งโหရှင်မြတ်7မိနစ်ကြောကြောလောက်သင်နေတာလေဖေဟာယောဂီတို့သင်္ခါရကိုသင်္ခါရလို့သိမှငါနာတယ်ငါအောင်တယ်ငါကျင်တယ်ငါကြိုက်တယ်ငါခဲတယ်လို့စွဲယူထားတဲ့သက်ကာယဒိဋ္ဌိစင်မှာပေါ့ဒါဖြင့်ယောဂီတို့ကိုသင်္ခါရကိုပေါ်လွင်အောင်ပြောပြနေတာသည်ဘာဒိဋ္ဌိစင်စေခြင်းလို့သက်ကာယသင်္ခါရလို့မြည်ရခြင်းရဲ့အကြောင်းတရားကိုကသင်္ခါရလို့နာမည်တက်လိုက်တာကိုကအကြောင်းတရားပြုတ်ပြင်းမှုကြောင့်ပေါ်လာတဲ့အတွက်ဘာတရားတော့ဒါဖြင့်အကြောင်းတရားပြုတ်ပြင်းမှုကြောင့်လို့အကြောင်းကိုသိသိပြီးတိလိုက်တော့ဘာကြောင့်အောင့်တာလဲဘာကြောင့်နာတာလဲဘာကြောင့်ကျင်တာလဲဘာကြောင့်ပူတာလဲဆိုတဲ့တန်တရားလာစရာလိုသေးလားဒါနဲ့သင်္ခါရရဲ့အကြောင်းအကျိုးဉာဏ်မှသဘောကိုပိုင်ပိုင်နိုင်နိုင်နားလည်ခြင်းအပြင်တန်တရာဝိသေကိစ္စကိုလည်းပယ်တတ်ပြီးရရောက်တယ်။သင်္ခါရလို့သိရင်လည်းတက္ကာယတ္တိစင်တယ်။သင်္ခါရမြည်ရခြင်းရဲ့အကြောင်းတရားကိုသိရင်ဝိသေကိစ္စသိတယ်ဗျ။မှတ်ထားနော်။သင်္ခါရလို့သိရင်တက္ကာယတ္တိစင်တယ်။သင်္ခါရဖြစ်ရခြင်းရဲ့အကြောင်းတရားကိုနားလည်ရင်တန်တရာဝိသေကိစ္စသိတယ်။ဘုန်းကြီးကသဘောကိုပေါက်ရဲ့လား။ပေါက်ပါတယ်ခင်ဗျာ။ကောင်းပြီဒါကြောင့်မလို့ရာတာအောင်နာနာတာထုံနာကျင်နာကြိုက်တာခဲတာဘယ်စိတ်ဘယ်ယုတ်ဘယ်ဝေဒနာဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတာမှန်သမျှဘာတရား။သင်္ခါရတရားပါခင်ဗျာ။ဘာဖြစ်လို့သင်္ခါရတရားလို့ပြောတာလဲ။အကြောင်းတရားရဲ့ပြုပြင်မှုကြောင့်ပေါ်လာတဲ့အတွေ့သင်္ခါရတရားဟုတ်ပြီနော်အကြောင်းတရားပြုပြင်ပြီးမှပေါ်လာလို့ဘာတရားသင်္ခါရတရားအကြောင်းတရားပြုပြင်ပြီးမှပေါ်လာလို့ဘာတရားသင်္ခါရတရားပြန်ပြောပါဦးအကြောင်းတရားပြုပြင်ပြီးမှပေါ်လာလို့သင်္ခါရတရားနောက်တစ်ခုပြောအောင်အကြောင်းတရားပေါ်ဉာဏ်ရှင်းတော့ဘာသေးတော့အကျိုးတင်ခါရကိုအမှန်တိတော့ဘသူပြောအကြောင်းတရားပေါ်ဉာဏ်ရှင်းတော့ဘာသေးအကျိုးတရားပေါ်ဉာဏ်ရှင်းတော့ဘာပြောဒိဋ္ဌိပြောဒါကြောင့်ဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်ပွရအတွက်ဟဲ့ဒီတင်ခါရတရားကိုအရင်ဆုံးနားလည်အောင်ရှင်းပြရတယ်ဒါကြောင့်မြတ်စွာဘုရားကနာမရူပပရိစ္ဆေဒကျမ်းမှာအိမိနာပါဏညာနေနာတမနာကတောဝိပတကောဗုဒ္ဓသာသနေလတ္တသာသောလတ္တပတိတောနိယတဂတိကောသုလသောတာပန္နောနာမဟောတိတဲ့အဲဒီမှာညာသုံးညာအရင်ဆုံးရအောင်လုပ်ပေးပါတဲ့အိမိနာပါဏညာနေနာတမနာကတော
อะไรเนี่ยตัวเนี่ยมันนามาเด็กกับอะไรเจ้าจูตีเด็กเนี่ยให้นามาเด็กกับอะไรเจ้าจูตีเด็กเนี่ยครับอะไรนามาเด็กกับเจ้าจูตีเด็กเนี่ยเนี่ยอะไรเจ้าจูไปไปไหนไหนน่าเลยเลยเด็ดเด็ดเจ้าเดียบอกเนี่ยฉันเอาไปดูตีราเราแต่จะเจ้าเดียบเปลี่ยนมุกเจ้าเดียบเปลี่ยนมุกเจ้าปอลล่าเด็ดเดียบมันเดียบบาดเดียบเราถ้าจะเจ้าเดียบผิวผิวมุผิวปอลล่าตัวเจ้าเต็งขาดเดียบโอ้ตุ๊ชูจ้าเลยเว้ยตุรบ้าผิวผิวปอลล่าตัวเจ้าโน่พาดาพี่นั่นตุรบ้าผิวผิวปอลล่าตัวเจ้าสุตุรบ้าสุยยอยากจะลาเหไม่มาลาเหอภิลาเหอเมลาเหนั่นลาเหเบียมาลาเหปูรลาเหบัวรลาเหแต่จามินีลาเหมหาเบียมาอีลาเหโลผิดนี่มาสุลุแต่จังโยกีโลกอาจารย์ธรรมะโลต้องไงตาตุรบาโลต้องเองปกติตุรบาบอกงงเงี้ยว่ามาสุเรตเวตุรบาโลโยกีโลกมาต้องนอเป็นเนี่ยอาจารย์ธรรมะโลได้ใหญ่ต้องไงตาอันนั้นอาจารย์ธรรมะเนี่ยผิวผิวมุจจาอาจารย์ธรรมะเนี่ยผิวผิวมุเนปอลาลุบาเตียเลยติงการะเตียอาจารย์ธรรมะผิวผิวมุเนปอลาลุบาเตียติงการะเตียก็เป็นอ้อมนี่ดาลีกาเขาจะได้เยอะๆไปนานนี่ดาลีกาโอซาลุปิลุนาเลยพี่รอยกดูขันนันยาวน้ำเลยยินเลยลุอาเอ็มเอ็มยินดูพี่เลยไหมอดีกาเยจิรากาโยกิโดพมโนกาอลุตมารีอลุตมาสุรสาลาปิลาปริยติอถอุทากะละสิยะตุตอโยกิโดนาเลยามากาขันนาวาบายออนาเลยามากาจังขันนาญะยะออนาเลยามาอ้องนี่ละตบอลิยาบาเตยาโรเอรากูนาเลยสิจินาอะจังเตยาปิปิมูจังปอลาเรติงการะอุขอบาติเอราสาลามิดาหอบไลตะเกขันดาญะยอกจาอ้องนี่ดาลิกาน้านี่ดาลีกาข้องไก่ดาลีกาอ๋อนอจ้อตะดาลีกาจีนี่ดาลีกาปูนี่ดาลีกาบาบิโลตุกโกตินคาระโลပြောတာလဲပေါ်လာလို့တင်ခါရတရားဟုတ်ပြီအကြောင်းတရားပြုပြင်ပြီးမှပေါ်လာလို့တင်ခါရတရားပြောပြောပြန်ပြောပါအောင်မမိတယ်နော်ဒါပြန်ခန္ဓာကိုယ်ဓမ္မဓာတ်ကြီး၄ပါးတစ်ခုနဲ့တစ်ခုတိုးဝဲထိခတ်နေတာကအကြောင်းတရားခန္ဓာကိုယ်ဓမ္မနာထုံခြင်းကြိုက်ခဲဖောက်ပြန်မှုတွေပေါ်လာတာကအကျိုးတရားဖောက်ပြန်မှုတွေပေါ်လာတာကအကျိုးတရားဖောက်ပြန်မှုတွေပေါ်လာတာကဓာတ်ကြီး၄ပါးတခုနဲ့တခုတိုးဝဲထိကပ်နေတာကနားထုံခြင်းကြိုက်ခဲ့တဲ့ဖောက်ပြန်မှုတွေပေါ်လာတာကပြန်ပြောမယ်ဓာတ်ကြီး၄ပါးတခုနဲ့တခုတိုးဝဲထိကပ်ပြီးပေါ်လာတိုးဝဲထိကပ်နေတာကဟာအဲ့ဒီဓာတ်ကြီး၄ပါးတခုနဲ့တခုတိုးဝဲထိကပ်မှုကြောင့်ခန္ဓာကိုယ်ထဲမှာနာထုံခြင်းကြိုက်ခဲဆိုတာဖောက်ပြန်မှုတွေပေါ်လာတာကအကြောင်းတမကြောင့်ဘာပေါ်တာလဲဒါကြောင့်အကြောင်းတမရဲ့ပြုပြင်မှုဖြင့်ပေါ်လာသောကြောင့်ဘာတရားနားလည်ပြီနော်အဲ့ဒါတေကာရကိုနားလည်ရင်ဘာတိတိစင်တော့တေကာရဖြစ်ကြောင်းကိုနားလည်တော့ဘာသူသေးတော့ဒိဋ္ဌိနဲ့ဝိသကိစ္စပြုတ်မှဘာတိမာလဲသောတာပန်တိမာရေရပြောဘာတိမာမသောတာပန်တိမာယောဂီတို့ဘုန်းကြီးတို့အပယ်၄ပါးကစိတ်ချလက်ချလွတ်မြောက်ပါလေယောဂီတို့တရားအထုတ်တယ်ဆိုရည်ရွယ်ချက်ကတော့ရှိရမှာပေါ့အဲ့တော့တရားအထုတ်တယ်ဝိပဿနာရှုတယ်ဆိုတာဘာဟုတ်တာပုတုဇေနယ်ကနေအရိယာနယ်ကိုတက်လန်းနေတာပြောပါဦးပြန်ပြောပါဦးအဘုဒ္ဓရှင်တွေကနေအရိယာနဲ့တက်လန်းတဲ့အလုပ်ကိုဘာအလုပ်လို့ခေါ်လဲရဲရဲပြောဘာအလုပ်လို့ခေါ်ဝိပဿနာအလုပ်ဆိုတာဘယ်နယ်ကနေဘယ်နယ်တက်လန်းတာအဘုဒ္ဓရှင်တွေကနေအရိယာနဲ့ကိုတက်လန်းခြင်းနဲ့အရိယာဖြစ်ခြင်းနဲ့ဆိုရင်
ยกิโรปุญญิโรบาลุลุวามาเลยวิปัตนาลุยาจีเนี่ยยี่เวเจตบ่ปอบล่ะเหวิปัตนาบาลุอัตโอนัยบาลุจินลุอะรินัยบาญีเมเปียนโนละอุเลเลเวนาเลมะเลวอะอุจองจองอุเลเลเนเวดะโลเนตวาเนดาดาจองตุรตุรากองตุดะโลมะเปียสิเวเนကိုယ်လုတ်တဲ့အလုတ်ရဲ့အကြောင်းကိုကြကြနတ်နတ်ပိုင်းပိုင်းနိုင်နိုင်နားလည်းသိရှိသဘောပေါက်ထားဖို့တော့မလိုလားလိုလားလိုတယ်ဒါကြောင့်တို့အားလုံးတော့သူတော်ကောင်းတော့အမှတ်ထားခန္ဓာကိုယ်ထဲမှာဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မရဲ့အကြောင်းကျိုးနေရာမှာကိုနားလည်ရင်ဒိဋ္ဌိနဲ့ဝိသေကိစ္စဆင်းမယ်ဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်မှသားလင်ဘာတီမှာလဲသောရပန်တီဒါကြောင့်မလို့အောက်နာပေါ်လဲဘာတရားနာရာပေါ်လဲဘာတရားခြင်းနာပေါ်လဲဘာတရားဒါကြောင့်သင်္ခါရကိုသင်္ခါရလို့နားလဲလိုက်တာနဲ့ဘာတိတိစင်ဘာဖြစ်လို့သင်္ခါရလို့ပြောတာလဲအကြောင်းတရားပြုပြင်ပြီးမှပေါ်လာလို့သင်္ခါရတရားပြန်ပြောအဲ့အကြောင်းတရားကြောင့်လို့နားလဲလိုက်ရင်ဘုသူသေးတာတော့ဝိသေကိစ္စသေးတာဘုသူသေးတာလဲဟဲ့ဟာဒါဖြင့်အဲ့ဒီသင်္ခါရတရားလို့အตาလေးစောင့်ကြည့်လိုက်ဟာအောင့်နေတာလဲသင်္ခါရအခုယောဂီတို့ဘုံဘုံတရားဟောတယ်တရားတော့ယောဂီတို့မကြောက်လားကြောက်ပါဗျာဟောတောတင်္စာသတ္တေစာဥပ္ပစတိတောတဝိညာဏံတိဏံတင်္ဂရိဖတ်တော့ဖတ်တာပစ္ဆယဝေဒနာတော်တင်စဆိုနာအကြည်နဲ့တတ္တိစဆိုအတန်ကိုပြောတာတော်တင်စတတ္တိစဥပ္ပစတိတောတဝိညာဏဇကုံစပရိစရူပေစဥပ္ပစတိသကုဝိညာဏမျိုးလုံးအကြည်နဲ့အစင်းနဲ့တက်လိုက်တော့ဖြတ်ဆိုဘာစိတ်ပေါ်လဲနာအကြည်နဲ့အတန်လေးနဲ့တက်လိုက်တော့ဖြတ်ဆိုနာမှာဘာစိတ်ပေါ်အချားစိတ်ကဘာတရားတော့သင်္ခါရတရားပြပြောပါတရားသင်္ခါရတရားဓမ္မကြည့်လေယောဂတို့မကြားလိုက်ဘူးလားကြားပါပါအဲ့ထပ်နဲ့ဆိုတော့ကြားလိုက်တဲ့အချိန်မှာကြားလိုက်တဲ့အချိန်မှာဘာစိတ်ကြားပါပါဘုရားအခုအကြားစိတ်လေးအခုရှိသေးလားရှိပါပါဘုရားဘာဖြစ်သွားလဲကြားပါပါဘုရားကြားတော့ငါဘာတရားသင်္ခါရတရားရရပြောကြားတော့ငါဘာတရားသင်္ခါရတရားဟုတ်ကြားလို့ပြီးသွားတော့ရှိသေးလားရှိပါပါဘုရားဘာဖြစ်သွားပြီလဲအဲ့ဒါကိုမြတ်စွာဘုရားဘာဟောလဲသင်္ခါရေတတ္တတာနတ္ထိတဲ့ပါဠိတော်ကသင်္ခါရေသင်္ခါရတရား၌တတ္တတာခိုင်တယ်မြဲတယ်ဆိုတာနတ္ထိမရှိဘူးတဲ့ဟောမှန်ပါတယ်ဆောတကယောဂီတို့ပြောတဲ့အနေဆာဆိုတာလည်းမှန်ပါတယ်တောတော်ကသင်္ခါရေတတ္တတာနတ္ထိသင်္ခါရေသင်္ခါရတရား၌တတ္တတာခိုင်တယ်မြဲတယ်ဆိုတာနတ်တိမရှိဘူးဆိုတော့မခိုင်မမြဲဘူးဆိုတဲ့ကွာဘာဖြစ်သွားတော့ပျက်စီးသွားတယ်ဒါကြားတော့ငါဖြစ်တာကြားတော့ငါဖြစ်တာကြားတဲ့သဘောလို့မရှိတာကဖြစ်တာအဲ့တော့ပြက်တာလေးကိုမြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတာယူလာအောင်မလားဘာတိတိစင်တော့သန္ဓရာတိတိစင်တယ်ဟောပြောဘာတိတိစင်ဒါကြောင့်သင်္ခါရီတတ္တတာနတ္ထိဆိုတာအဲ့ဒါကိုပြောတာပါဠိတော်ကအပြက်ကလေးကိုမြင်မှတတ္တရာဒိဋ္ဌိစင်တာတဲ့ဗျဒေတံယေဝဓမ္မနံတမညလက္ခဏံအာရောပိတဝါလက္ခဏာရမဏိကဝတေနနိစ္စပညာတိပဇဟနဝတေနဘုဒ္ဓပညာတိရဏပရိညာနမလို့ဒါဘုန်းကြီးတို့ဝိသုဒ္ဓိမက်အထက္ကရာမှာလည်းသိချာဆိုထားတယ်ဆိုလိုချင်တာကအပြက်ကလေးကိုမြင်လိုက်လို့ရှိရင်လည်းနိစ္စပညာတိပဇဟနဝတိနနိစ္စပညာဆိုတာကခိုင်တယ်မြဲတယ်လို့ယူထားတဲ့အယူကိုပဇဟနပယ်စွန့်တာအပြက်ကလေးကိုမြင်လိုက်တာနဲ့ခိုင်မြဲတယ်လို့ယူထားတဲ့အယူဘာဖြစ်လာလဲစွန့်မလိုက်ပြီခိုင်မြဲတယ်လို့ယူလိုက်တဲ့အယူဟာဘာဒိဋ္ဌိလဲသတ္တရာဒိဋ္ဌိဘာဒိဋ္ဌိသတ္တရာဒိဋ္ဌိအဲ့ဒါအဲ့ဒီသတ္တရာဒိဋ္ဌိဘယ်အချိန်မှစွန့်တယ်လဲလို့မေးအပြက်ကိုမြင်တဲ့အချိန်စွန့်တယ်။တတရာဒိဋ္ဌိဘယ်အချိန်စွန့်တယ်လဲ။အပြက်ကိုမြင်တဲ့အချိန်။ဒါပြည့်အပြက်ကိုမြင်မှတတရာဒိဋ္ဌိကိုစွန့်နိုင်တာ။အပြက်ကိုမမြင်သမျှကာလပတ်လုံးဝိနည်းမှာတတရာဒိဋ္ဌိရှိနေလေအောင်မလို့မှတ်ပါ။မှန်ပါဗျာ
อาลุงตัวบ่อยละอ๋อเต็งคาระกูตีเห็นตะกายาดีดีสินเนเต็งคาระเอเปียกเล็กกูมีไรเห็นตัดระดีดีสินเนตัวบ่อยละเอาละเปียกปีเห็นเปียกตะลานนอกถ้าอาสาทูตละนอกถ้าอาสาทูเนใส่ยกวิรณาธรรมเปรมาลีเวปอลาปอลานอกถ้าอาสาทูราลีกูตีไล่ลุชี้เห็นเป็ดเตะสุดเลยอยู่ลาบเอาไหมล่ะครับบาดิดิสินเนาะถ้าจะอภิกุมีเยอุเสดาดิดิสินเนี่ยไม่อภิกุมีเยอุเสดาดิดิสินอภิกุมีเยตัตระดิดิสินเนี่ยอภิกุมีเยอุเสดาดิดิสินอภิกุมีเยตัตระดิดิสินไปอภิเปกโกป้ายๆนายๆเมียนมาตาเลยยอกิโลปอมโนအဲ့ဒီဒိဋ္ဌိတွေအကုန်စင်ကြယ်မယ်လို့မှတ်ပါမှန်ပါဗျာသင်္ခါရလို့တည်တော့တက္ကာယဒိဋ္ဌိစင်တယ်သင်္ခါရဖြစ်ကြောင်းကိုတည်တော့တန်တရားဝစီကိစ္စသိတယ်သင်္ခါရရဲ့သဘောတရားအပြက်ကိုမြင်လိုက်တော့တတရဒိဋ္ဌိစင်တယ်နောက်ထပ်သင်္ခါရအစာတို့ဖြစ်ပေါ်လာတာတည်လိုက်တော့အောစေရာဒိဋ္ဌိစင်တယ်ဒိဋ္ဌိဘယ်နှမျိုးစင်တာ၃မျိုးပါဗျာအဲ့ဒါကြောင့်မြတ်စွာဘုရားကသဗ္ဗေသင်္ခါရအနေစာတဲ့သင်္ခါရလို့သိရင်သက်ကာယဒိဋ္ဌိနဲ့ဥစ္စေဓာဒိဋ္ဌိစင်တယ်ဟုတ်မလားအနေစာဆိုတော့အပြက်ကလေးကိုမြင်လိုက်ရင်တတရာဒိဋ္ဌိစင်တယ်ဒါကြောင့်အစင်မှန်လျက်နိဗ္ဗာန်မြင်ဒိဋ္ဌိနဲ့ဝိသေကိစ္စကိုသူတော်ကောင်းတို့ဘုံဘုံတို့မပယ်တတ်နိုင်မဲနဲ့ဘယ်နည်းနဲ့မှအရိယာမဖြစ်နိုင်ဘူးဘယ်နည်းနဲ့မှသောတာပန်မတည်နိုင်ဘူးဗျာဒါကြောင့်မြတ်စွာဘုရားကတပ်ပေသင်္ခါရအနေစာသင်္ခါရကဖြစ်အနေစာကပြက်သင်္ခါရကဖြစ်အနေစာကပြက်တပ်ပေသင်္ခါရအနေစာဆိုတာဘာပြောတယ်လဲဖြစ်ပြက်ကိုပြောတယ်ဘာကိုပြောလဲဖြစ်ပြက်ကိုပြောတာပါဗျာတကသင်္ခါရလို့သိရင်သက်ကာယဒိဋ္ဌိစင်နေအပြက်ကလေးကိုမြင်လိုက်ရင်တတရဒိဋ္ဌိစင်နေနောက်တော့ဘောက်ပြန်တဲ့အစာတို့တာသိရင်ဩစေရာဒိဋ္ဌိစင်နေဟောဒါရီယအကြောင်းဓမ္မကပြုပြီးပြီးပေါ်လာတဲ့ဖြစ်ချိန်တန်ဖြစ်ပြည့်ချိန်တန်ဖြစ်ချိန်တန်ပြည့်ချိန်တန်ဟောအကြောင်းညညွတ်တဲ့အချိန်မှာဖြစ်ချိန်တန်ဖြစ်တာပဲအကြောင်းချုပ်တဲ့အချိန်မှာအကျိုးလည်းချုပ်တာပဲဟောဖြစ်ချိန်တန်ပြည့်ချိန်တန်ဟာတားလို့စီလို့ရရရဲ့လားအားရတာအောက်နာလေးပေါ်လာတဲ့အချိန်မှာမရနဲ့မအောက်နဲ့မကျင်းနဲ့လို့ပြောလို့ရလားမရပါဘူးဗျာမရဘူးနာတာအောက်နာကျင်းတာကြိုက်တာကဲတာလေးတက်တာသွားပျောက်သွားတော့လည်းဟဲ့မပျောက်ပါနဲ့အိုးရလို့ကောင်းလို့နေစမ်းမအောင်နာလို့ကောင်းလို့နေစမ်းမအောင်ကျင်းလို့ကောင်းလို့လို့တားလိုက်စမ်းမရပါဘူးဗျာပျက်တော့လည်းတားမရဘူးပေါ်လာတော့လည်းပဲတားလို့စီလို့မရဘူးပေါ်လာတော့ကောကိုယ့်သဘောဟုတ်ရဲ့လားပြက်သွားတော့ကိုယ်ဆန္ဒပါလားပါပါဘုရားသူ့သဘောလေးဖြစ်ပြီးတော့သူ့သဘောလေးအဲ့ဒါကိုကာယေတဘာဝံသဘောလေးဖြစ်ပြီးသဘောလေးပြက်သွားတာဒါကြောင့်ဘုရားရှိခိုးတော်မြတ်ကြီးကနိတ္တနိစီဝတဘာဝတဘာဝဆိုတာသဘောလေးဖြစ်ပြီးသဘောလေးပြက်သွားတာဖြစ်တာလဲသဘောမြတ်တက်တဲ့ပြက်တာလဲသဘောမြတ်တဲ့တော့ဖြစ်ပေါ်လာတော့ကလည်းကိုယ်စန္ဒကိုယ်လုံးလာကိုယ်ဝရိယမပါဘူးတွတ်သူအကြောင်းတိုက်ဆိုင်လို့ပေါ်လာတာဟုတ်ပါလားဟိုအလိုလိုပေါ်လာတော့သွားမယူနဲ့နော်အလိုလိုလို့သွားယူလိုက်ရင်အဲ့ဒါအကြောင်းတရားကိုပယ်ရင်အကရိယဒိဋ္ဌိဖြစ်သွားမယ်အလိုလိုဆိုတာထုံးစံမရှိဘူးခန္ဓာကိုယ်ကဘယ်ဓမ္မလေးပေါ်လာပေါ်လာဟိအလိုလိုပေါ်လာလာလာအကြောင်းဓမ္မကြောင့်ဒီအဲ့လိုအကြောင်းဓမ္မရဲ့ပြုပြင်မှုနဲ့ပေါ်လာလို့ဒါသင်္ခါရတရားဘယ်ဓမ္မလေးပေါ်လာပေါ်လာအကြောင်းကပြုပြင်လို့ပေါ်လာတယ်လို့ပိုင်ပိုင်နိုင်နိုင်သူတော်ကောင်းတို့ဘုံဘုံတို့နားလည်ထားရဲ့အကရိယဒိဋ္ဌိစင်တယ်မြမလို့ပြအကြောင်းပယ်ဝါဒစင်တယ်ပေါ့ဗျာအမှန်တော့ယောဂီတို့ဝိပဿနာရှုလို့ဆိုဘာလို့တာတော့လို့မေးတော့ဒိဋ္ဌိကိုအပွားဉာဏ်နဲ့ဖြုတ်တာဗျာဝိပဿနာရှုလို့ဆိုဘာလို့တာလဲအာဒီလိုတရားမျိုးမနာဘူးတဲ့ပုဂ္ဂိုလ်ကလေဘာဖြစ်လို့ဝိပဿနာရှုနေမှန်းကိုမသိဘူး။ငါပြောတော့ဗဇာပြားပြောတာပေါ့နိဗ္ဗာန်လိုချင်လို့အရိယာပြည့်ချင်လို့သောတာပန်တည်ချင်လို့ဆိုတာရှောက်ပြောနေတာ။သောတာပန်တည်ချင်လဲဘယ်သူနဲ့ဘယ်သူကိုဖြောရမှာလဲ
เดี๋ยวนี้วุ้นเส้นก็จะไม่เปรี้ยวไปนะก็ตัวเราบางตีบ้ามาละตีบ้ามาแต่ถ้าโมกุสรียาเดียวเลยถ้าจะอุลาบุรุยเลยขมิ้นเราวิบัตินาชุดเลยวิบัตินาชุดเลยสุราบยาเลยบาลูดาบาลิมโดนลมเย็นเด็กๆก็อภวานยันเนี่ยควานีราเลยฮะวิบัตินาชุดเลยสุราบาลูดาบาลิเด็กๆก็ควานีราวิบัตินาชุดเลยสุราบาลูดาบาลิเด็กๆก็ควานีราถ้าเลี้ยงก็อัตเตสุยามัตถาเข้าไปเลยเกาหลีอะไรไม่ทราบอย่างกันตาเป็นติงคาระเนยซาเจราเป็นญายาปัตติเจราเจงกันไงเป็นญายาเป็นญาเป็นปัตติชูเบบาร์อะไรโยกิโรบุยโรขานากรามาเนยซาวดาติงคาระอุปาดาวยาดามิโนอุปาดาสุราพิจดาเววยาสุรากาพิจดาดามิโนสุรากาธรรมะดามิโนสวาบาลีธรรมะธรรมะธรรมะบางทีเราธรรมะเราขอได้เลยเราไม่รู้อดนอตบ่าวันดาริติติธรรมะปาลีดอกะอดนอตบ่าวันดาริติติธาตุอดนอตบ่าวันดาริติติธาตุอดนอตบ่าวันดาริติติธรรมะนี่มาลูกพี่ยายเองตุตบ่ตุสามีปอลาลูกธรรมะมาได้ตุตวะตุสาวมีปอลาลุบาระรอธรรมะตุตวะตุสาวเนี่ยสุรากะนิมมาโยกดูน้าเลยเอาพิโยนิจาสกาเนี่ยพิโยเอเจ้าเตียพิบีปอลาโตเจ้าธรรมะเราพิโยรับไปยะติงคาเราเปลี่ยนก็เลยจับไปเพราะอะไรเจ้าเตียยาพิบีมุเนปอลาลุบาระธรรมะอะไรเจ้าเตียเรามางาปาลาเจ้าจ้าไม่มาเพื่อนเพื่อนเบอูดอดอกูกูมามาตะโกชินี่อ๋อไม่เบาแล้วอาจารย์ธรรมะก็ยุบยิบปอลาละยาตรงนั้นเลยไปยาอะไรปอลาด้วยยาบาสิตรียาสิตรีโลกูอาเมียไม่ยายาอาเมียเลวว่าดีละเลวว่าบ้าไม่เลวว่าบ้าตุ๊ดบ่ตุ๊ดสาวมีปอลาละอาจารย์ธรรมะยุบยิบมีปอลาละเข้าไปเนาะแล้วปอลาเนยาได้ลีกาเลียธรรมะเว้ยธรรมะธรรมะตัวสอนมาเว้ยตู้เยตัวตู้ตัวตู้สอนมันรู้จักเราไม่ยากตู้ตัวก็เราพิชิตนะพี่พิชิตนะอะไรปุถุเยตัวเลยธรรมะเยตัวปุถุเยตัวเลยธรรมะเยตัวแต่จะอัตโนตบ่าวันทาริติติธรรมะตู้ตัวตู้สอนมีปอลาลุบาระเดียวธรรมะแต่เอาหนีรากันเลยธรรมะเปียตัวละแลไม่เปียปานะเปียวซันไม่ยาครับโอ้ยาเรตบอลีเยขณะนี้นี่บ่อ๋อยาลูกกองนี่ดงหมดลูกไม่เปียปานะอ๋อตั้วเปียวลูกยาล่ะไม่ครับโอ้จีนี่เรตบอลีเยขณะนี้นี่บ่อ๋อจีนลูกกองนี่ดงหมดลูกไม่เปียปานะอ๋อตาไล่ซันไม่ครับจีนล่ะรอกูก็ตองตาลูกตันตาลูกจีนล่ะห่อล่ะไม่ห่อครับไม่จีนะไม่นานะไม่ไก่นะไม่แค่นะลูกตาซันตาลูกก็ย่าเยล่ะไม่ครับครับท่านขณะเราผ่อเปลี่ยนในตะบอลีอ่ะกูเลี้ยงขอลูกลาดาเฮยล่ะไม่ครับกูเนี่ยทุบลูกเปลี่ยนน่ะก็เฮยล่ะไม่ครับถ้าจะไม่ขอเว้นล่ะมันเนี่ยไม่ปี้สตาเอาเปล่าล่ะไม่ขอเว้นเนี่ยแหละไม่ครับมันเนี่ยไม่เนี่ยแหละไม่ครับถ้าไม่ขอเว้นเนี่ยแหละลาดากูเนี่ยไม่บาไม่ใส่กูไม่ขอล่ะล่ะเว้ยถ้าตุลูกเปี่ยวตัวล่ะเว้ยกูอ่ะตุตั้วไปแล้วมาเนี่ยทุบลูกเปี่ยวดามาหมดเป็นเนี่ยเปียตุตบอตุสอมีปอลาเดตุตบอตุสอมีเป็ดตวาเดอะไรกูญาติมาลุเปียนะผิดฉิ่งตันผิดผิดฉิ่งตันได้บ่าบะบะลุยาล่ะลุยาฉิ่งตันลุยาดาป้อหายาล่ะดิบะบะลุตัตตาตวาเดอ๋อตัตตาฉิ่งตันลุตัตตาดาป้อหอผิดฉิ่งตันลุผิดฉิ่งตันลุผิดฉิ่งตันลุดาลิเต็งซีน้าละทายถ้าขันนาบ่บ่ายอกดาละดาบิยาล่ะแลธรรมะอ่านน่ะแหละธรรมะนาราแหละธรรมะข้องไก่ตาแหละธรรมะไผนาราแหละธรรมะบาเปิลุธรรมะลุบอกตุตบอตุสอนบีปอลาลุธรรมะบอกตุตบอตุสอนบีปอลาลุธรรมะแต่เป็นตุตบอสุกระกะงาตบอป่ายล่ะธรรมะแต่เป็นอ่านนี่ดาลีหาธรรมะอ่านนี่ดาลีกะธรรมะเอตุตบอตุสอนนี่มาอตาลีส่องจิไลสร้างเจริญขณะนี้เราเอางานเลยบาเพ็ญตัวอ่ะเ
ပြတ်သွားတယ်ဆိုတာတက်တာသွားတယ်ပြောတာအရာတော်စကားနဲ့နားလည်အောင်ပြောရင်ရားတာလေးတက်တာသွားတယ်ပထမတော့ရားနေတယ်နောက်တော့ရားတာလေးတက်တာသွားတယ်တက်တာသွားတော့ရားတဲ့ဘောလေးရှိသေးလားရှိပါပါဘုရားအဲ့ဒါကိုဗာပြောတာတော့ပြတ်တယ်လို့ပြောတာဗဇက်ကနေပြတ်တယ်ပြတ်တယ်ပြတ်တယ်ဟိုပြောတာပြောလိုက်တယ်ဘယ်ဟာပြတ်မှန်းလည်းမသိလိုက်ဘူးဒီလိုဖြစ်မှာဆိုလို့ဒါကြောင့်အောင့်ရင်အောင့်နေတော့ငါဖြစ်အောင့်တဲ့ဘောလေးမရှိတော့တာကကျင်ကျင်းတဲ့ဘောလေးပေါ်လာတာကဟာကျင်းတဲ့ဘောလေးတက်တာသွားလို့ကျင်းတဲ့ဘောလေးမရှိတော့တာကဟောဒါပြဖြစ်လဲဖြစ်တယ်အဲ့ဒါဖြစ်တာလဲဓမ္မပြတ်တာလဲဓမ္မဖြစ်တာလဲဓမ္မပြတ်တာလဲဓမ္မဓမ္မဆိုတာသိပလားသိပါပါအဲ့ဒါပြင်ဓမ္မကဗမာပေါ်လာတော့ဓမ္မပါပါဒါပြင်ကုသိုလ်ပြုခြင်းနာလဲဓမ္မပါပါအကုသိုလ်ပြုခြင်းနာလဲဓမ္မပါပါလှူခြင်းနာလဲနှမျောတွန့်လို့တာလဲမှန်ပါဗျာကျင်တတ်တာလဲမှန်ပါဗျာမကျင်တတ်တာလဲမှန်ပါဗျာဝမ်းတာတာလဲမှန်ပါဗျာဝမ်းနေတာလဲမှန်ပါဗျာအဲ့ဒါတွေကဘယ်မှာပေါ်တာတော့မှန်ပါဗျာဟာဒါပြီယောဂီတို့ဘုရားတို့ခန္ဓာကိုယ်ထဲမှာဘာတွေလာစုနာတော့မှန်ပါဗျာဒါကြောင့်ဓမ္မခန္ဓာဟောခန္ဓာဆိုတာအပေါင်းအစုဗျာဘာတွေပေါင်းစုနေတာလဲအဲအဲ့ဒီဓမ္မကိုဓမ္မမှန်သိအောင်လုပ်တဲ့အလုပ်ကိုဘာအလုပ်လို့ခေါ်လဲဝိပဿနာအလုပ်ဓမ္မကိုဓမ္မမှန်သိအောင်လုပ်တဲ့အလုပ်ကိုဘာအလုပ်လို့ခေါ်လဲအားလုံးသဘောကျရဲ့လားဒါဖြင့်ဓမ္မကိုမြည်ခြင်းရင်ဘု து ကိုကြည်ရမှာလို့ဒါကြောင့်မြတ်စွာဘုရားကကာယမိမံတမတတပတိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝံဝိတိတ်တဝါနာဒုက္ခတန္တံကရိတတိဣမံကာယဣခန္ဓာကိုယ်ကြီးကိုတမ္မတရဉာဏ်ဖြင့်သုံးသပ်လိုက်စမ်းပါတဲ့ဒီခန္ဓာကိုစောင့်ကြည့်လိုက်စမ်းပါဘာဖြစ်လို့မြတ်စွာဘုရားခန္ဓာကိုစောင့်ကြည့်ခိုင်းတာတော့မေတော့ဓမ္မကခန္ဓာမှာပဲပေါ်မှာမလို့သွားကြလားယေဓမ္မကခန္ဓာပြင်ပမှာပေါ်တာမဟုတ်ဘူးဓမ္မကပိဋကထဲမှာပေါ်တာမဟုတ်ဘူးပိဋကသုံးပုံကမှတ်တမ်းပိဋကသုံးပုံကတကယ်ဓမ္မပေါ်တာကဗမာပေါ်တာတော့ခန္ဓာမှာပေါ်တာအဲ့တော့ပိဋကသမုတ်ကမှတ်တမ်းဘုသူရဲ့မှတ်တမ်းလဲမေးရင်ခန္ဓာရဲ့မှတ်တမ်းဟေးဘုသူရဲ့မှတ်တမ်းခန္ဓာရဲ့မှတ်တမ်းပါဘုရားအလုံးသဘောပါရဲ့လားအေးဒါကြောင့်ယောဂီတို့စေစာဖိုက်နေုံနဲ့ယောဂါမပြောက်ဘူးစေအညုံဖတ်နေုံနဲ့ယောဂါပြောက်ရုပ်ထုံးစံမရှိပါဘူးဗျာအရန်တော့မှန်းတော့ရင်လဲအဲ့ဒီစေရနေပြီးတော့မှအစိတ်ဖြစ်တာပဲဟောရန်တော့မှန်းတော့ရင်လဲဆေးကနေဘာဖြစ်သွားလဲဆေးပါပါဘုရားဒါပြည့်ရယ်ဆေးကနေပြီးတော့အကျိုးတရားမှုရှိအောင်ဆိုရင်ဆွမ်းနကပြောတဲ့ဆေးအညုံးဆိုတာမှတ်တမ်းအတိုင်းဘာလို့ရမလဲတောက်ရမယ်ဒါပြောတာဆေးအညုံးဖတ်ရုံနဲ့ယောဂမတက်တာဘူးဆိုတော့ဟုတ်တယ်ဆေးအညုံးမဖတ်ဘဲနဲ့ရန်တော့ရင်လဲအစိတ်ဖြစ်တယ်ရှင်းရရှင်းလားဒါကြောင့်အခုလိုယောဂီတို့နားလဲအောင်ရှင်းပြသင်ပေးနေတာဟာစေအညွန်စေအကြောင်းစေအာနိသင်ကိုရှင်းပြနေတာတော်ကြရလားယေဒီစေဟာဘလို့ဖော်ဆထားတာဘလို့အာနိသင်ရှိတယ်ဘလို့တောက်ရမယ်ဒါစေအညွန်ပြောနေတာအဲ့ဒီယာနာနဲ့စေအညွန်တိတိကျကျရပြီဆိုရင်ဘာလို့ရမလဲတောက်ဘာလို့ရမလဲတောက်တောက်တယ်ဆိုတာခန္ဓာပေါ်ဘာရအောင်လို့အဲ့ခန္ဓာပေါ်ညာရအောင်လှုပ်တာကိုတောက်တယ်လို့ခေါ်တာပဲအားလုံးသဘောပေါက်ရဲ့လားအဲဒါကြောင့်မလို့တို့အားလုံးတို့တော်ကောင်းတို့လက်တွေ့လဲတောက်ရတယ်နီးစနစ်ကိုလို့ပိုင်ပိုင်နိုင်နိုင်နားလဲရဒါကြောင့်အားလုံးတို့တော်ကောင်းတို့ကိုသိသိချာချာသင်ပေးနေတာအော်ခန္ဓာညာရဝိပဿနာလို့တတရားစကန်းဝင်တယ်အားတရားတွေနားတယ်ဘာဟုတ်တာဆိုနီးစနစ်ယူတာဘာဟုတ်တာလဲနီးစနစ်ယူတာနီးစနစ်ယူတာအဲ့တော့နေစနစ်ပိုင်ပိုင်နိုင်နိုင်ရပြီဆိုရင်အဲ့ဒီနေစနစ်တိုင်းကြက်ကြက်နနစူးစမ်းအထုတ်လိုက်ရင်တော့ကိလေသာယောဂအမြတ်မပြောက်လားပြောက်မလားဒါကြောင့်စေအညွန့်ကြည့်ဖတ်နေုံနဲ့လည်းပဲယောဂမပြောက်နိုင်ဘူးရမ်းတောက်ရင်လည်းယောဂမပြောက်နိုင်ဘူးယောဂပြောက်ချင်ရင်အညွန့်အတိုင်းတောက်ဟောအညွန့်သည်ပရိယတ္တိလက်တွေတောက်တာသည်ပฏิပတ္တိအညွန့်သည်ပရိယတ္တိလက်တွေတောက်တာသည်ပฏิပတ္တိဟော
ปริยัติเนี่ยญิญญุตะปฏิปัตติผิดมาดาเลยยอกิรุนิมันละมันยะเมปริยัติมะปาเรปริปัตติทีนิมันละมันไม่ยะနိုင်มุရှင်းเนาะตะกาปฏิปัตติมะปาเรปริยัติဆိုတာလဲငြိမ်းချမ်းမှုကိုမရနိုင်ဘူးတဲ့ဒါကြောင့်ငြိမ်းချမ်းမှုအစစ်ကိုတကယ်လိုချင်တဲ့ဆိုရင်တို့အားလုံးသူတော်ကောင်းတို့ဟာကြကြနာနာအညွန်အတိုင်းသေးသေးချာချာဖတ်ဖို့မလုံလားလိုလားလိုပါတယ်ကဲလိုတာဗျာဒါကြောင့်မလို့ယောဂီတို့ဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာဖြစ်တာလဲဓမ္မပြက်တာလဲဓမ္မအောင့်လာတာလဲဓမ္မနာလာတာလဲဓမ္မကျင်းလာတာလဲဓမ္မဦးလာတာလဲဓမ္မဓမ္မဆိုတာဘယ်ဟာကိုပြောနေတယ်ဆိုတာသဘောပေါက်ပါလားသူတဘောသူဆောင်းပြီးပေါ်လာလို့ပါတော့အဲ့ဒါဓမ္မရဲ့အဓိပ္ပာယ်ကိုပြောတာဟုတ်မလားယေသူတဘောသူဆောင်းပြီးပေါ်လာတော့ကြောင့်ဓမ္မအဲ့ဒါကအဓိပ္ပာယ်ကိုပြောတာဟုတ်ပြီနော်တကယ်ခန္ဓာညာရောက်ဆိုတဲ့သဘောလေးကတော့အောင်းနေတာလေးကအဲ့လိုနားလည်ရမှာကျင်းနေတာလေးကပူနေတာလေးကအေးနေတာလေးကလှုပ်နေတာလေးကဖောက်ပြန်တာမှန်သမျှဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာပေါ်ပေါ်မှန်ပါဗျာဟုတ်ပြီနော်အဲ့ဒါကိုရားနေတဲ့သဘောလေးကဓမ္မအဲ့ဒါငါရားတယ်လို့သွားယူပလိုက်တာအဓမ္မဓမ္မနဲ့အဓမ္မမှတ်ရနော်မှန်ပါဗျာပူနေတာလေးကဓမ္မအဲ့ပူတာကိုငါပူတဲ့အေတမမအေတောဟမတမိအေတောမိအတ္တအဲ့ပူတာကိုငါလို့သွားယူပလိုက်တာကအဓမ္မကျင်းနေတာလေးကကျင်းတာငါပဲငါကကျင်းနေတာပဲဟောကျင်းတာကိုလည်းငါလို့ယူတယ်ငါကကျင်းတယ်လို့သွားယူပလိုက်ရင်အဲ့ဒါဘာတော့အာရမဓမ္မနဲ့ဓမ္မနဲ့ကွဲကွဲပြားပြားနားလည်းပလားနားလည်းပါဒါဖြင့်ယောဂီတို့အရက်တဲ့ရွာတဲ့မှာနေတော့တာယိသမီးစီဝိုင်းတဲ့အချိန်ကတော့ဓမ္မနဲ့နေတာလားအာဓမ္မနဲ့နေတာလားအာဓမ္မနဲ့ท่านยกอาธรรมตมารีบ่บ่าวอยู่เลยบาตมาเอยอาธรรมตมารีดิงั้นกว่าเนี่ยงั้นตุตรากองบาตมาเอยดิโดน้าท่องลงไม่กล้าอ่ะยะอาธรรมตมารีดิฮะธรรมเนี่ยอาธรรมกล้วยเวล่ะဒါကြောင့်ကျေးဇူးရှင်မဂုတ်ဆိုရရဘာပြောသလဲဆိုဥယျလူကြီးခမားတို့ခန္ဓာနဲ့ညာနဲ့ကင်းတဲ့အချိန်ဟာမတရားနေနေတဲ့အချိန်ပြရတယ်။ဒါတဲ့မတရားမတရားနေုံးလေခဏမတရားရမှတိတယ်မတရားမှတိတယ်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 ။ဘာကြောင့်မတရားတာဖြစ်တာလဲခန္ဓာနဲ့ညာနဲ့ကင်းတဲ့အချိန်ဟာမတရားနေနေတဲ့အချိန်ပြန်ပြောမတရားတဲ့အချိန်ပဲပြန်ပြောခန္ဓာနဲ့မတရားနေတဲ့အချိန်မတရားတဲ့အချိန်ပဲပြန်ပြောရောက်တော့ခန္ဓာနဲ့ညာနဲ့กินတဲ့အချိန်နဲ့မกินတဲ့အချိန်ဘယ်ဟာများတော့ပြဘက်ကလဲ့လဲဒီတက်တန်းဝင်တာပဲအော်တရားမုတ်ကုတ်ဆရာကြီးကပြောတယ်ဒီလူတွေမှအပယ်မသားဘူးကသွားမှာတော့ငဲစင်စားဗျာတီလီတွေမှအပယ်မသွားဘူးကအပယ်သွားတော့မှာတော့နဲ့ဘယ်နဲ့ဗျာခင်ဗျားတို့ကဟမ်တရားနဲ့ဒါကြောင့်မြတ်စွာဘုရားပြောတာအတိဝနာစာဘာလနံပဏိတာနင်းစာမတက်လို့တက်တယ်ဗျာသူတို့ကတော့သူရတော့ရတယ်သူတို့ကလည်းမလဲအတိဝနာစာဘာလနံနဲ့ဘာလနံမိုက်တော့အဓမ္မနဲ့ရာအတိဝနာစာအကျင်ပေါင်းသိရခြင်းဒီ၎င်းနဲ့အဓမ္မနဲ့မပေါင်းနဲ့တဲ့မြတ်စွာဘုရားပြောတယ်နော်ပန္တိတာနိသသေဝနာတဲ့ပန္တိတာနိသဓမ္မနဲ့သေဝနာပေါင်းပါတဲ့အာဓမ္မနဲ့မပေါင်းနဲ့ဓမ္မနဲ့အာဓမ္မနဲ့ဓမ္မနဲ့ဘယ်သူအားပြောတာလဲဟုတ်ပြီတို့ကဘယ်လိုနေတော့ကဲတို့ကဘယ်လိုနေတော့လို့ဖခင်ကအာဓမ္မနဲ့မပေါင်းတဲ့ဆိုတို့ကအာဓမ္မနဲ့ပေါင်းဖခင်ကဓမ္မနဲ့ပေါင်းပါဆိုတော့တို့ကဓမ္မနဲ့မပေါင်းဘုသူမြအရွယ်တိုက်နေတာကပြောစမ်းမအောင်ဘုသူမြအရွယ်တိုက်နေတာတော့လို့ဟောဖះရအောင်အရွယ်တိုက်ရဲသေးတာ
มองตุ้นนานๆเลยปุ๊บก็กว่าเราเบี้ยน้องเบี้ยนี่เลยเปล่าเอ๊ะเอ๊ะเอ๊ะเสียใจเปล่าพี่อายุได้ในใจเลยดูดิงั้นพี่อาก็อาดมานะมาเป่าเนี่ยดมานะเป่าถ้าจังยกดูเย่ขันนั้นเนี่ยเนี่ยกินเนี่ยเชียงมันเตียนนี่นี่เลยเฉยขันน้าบ่เนี่ยเอาได้เชียงฮะเตียนเนี่ยนี่เลยเฉยถ้าพี่อาเปล่าเตียนเนี่ยนี่เลยอะไรพี่อาเปล่าขันน้าบ่บ่ายเอาได้เฉยบ่านเนี่ยนี่เลยเฉยเนาะขันน้าบ่เนี่ยไม่เอาได้เฉยจ้ะรอไม่ได้ฮะทีเด็ดยังวันยามีไม่ได้ฮะเนี่ยนี่นี่ได้ใช่ไหมไม่เป็นไรอีได้จังดูอารมณ์ตัวก่อนมาได้ว่าวิปัสสนาเด็กเด็กอะไอ้ลูกน่าเล่นนี่ยามาไม่เป็นไรได้จังธรรมะสุราตัวพ่อเปล่าได้จังจีนีราลีกาเล่เอาเนียร์ลีกาเล่นานีราลีกาเล่เอ้าก็งาจีเนี่ยงาเอาเนี่ยงาไก่เด็กงาแค่เรื่อยอยู่ไรเองอารมาธรรมะเนี่ยธรรมะเนี่ยก็เปล่าเปล่าอาตมาธรรมะก็ธรรมะอาตมามีจริงนะตุ้ยจริงนะอาตมาไม่ย่อจริงมั้งสิจริงเลยปล่อยเลยอ๋อพ่อเปลี่ยนนาบาลาเอาหน้าลิปล่อยเลยอ๋อนาราลิปล่อยเลยปูราลิปล่อยเลยพ่อเปลี่ยนเลยลูกสมัยแรกเลยขันนาบ่บายเอาได้เลยอะไรพ่อเปลี่ยนนาลูกตาลิสร้างจีไรดอเขาเอาหน้าลิอะไรเช่นนั้นอ๋อเปลี่ยนตัวละนาราลิอะไรเช่นนั้นอ๋อปูราลิอะไรเช่นนั้นอ๋ออ่าพ่อเปลี่ยนได้ลูกตีกระเดกูก็ยกรถตะกายได้ดิเส้นเนี่ยเปียอันตาลิจิไลดออ๋อเอาหน้าลิตะตาตาไม่ชิราบาลาลูกตีไลดอตัตระได้ดิเส้นเนี่ยเปียโหบล่ะเฮ้อันนั้นก็อสารุพ่อเปลี่ยนน่ะลิตีไลกระเดกะอุษีราได้ดิเส้นเนี่ยเปียตุ๊เมียบอกล่ะโกไรเมียนล่ะโกไรเมียนโกไรเมียนน่ะบดุบายอเตโรวิสิกเกสาอะล่ะดิดิติวิสิกเกสาสระธรรมฤล่ะอาธรรมฤล่ะอ๋อกูก็ธรรมะเนี่ยหนีไล่တော့ဟောဒီဘက်ကအာဓမ္မတွေဝင်ဝင်ရသေးရလားမရပါဘူးဓမ္မကလည်းသူတဘောသူမဆောင်လားမဆောင်ပါဘူးဖြစ်တာလဲဓမ္မပြက်တာလဲဓမ္မချမ်းသာတဲ့ဓမ္မလားဆင်းရဲတဲ့ဓမ္မလားဆင်းရဲဒါကြောင့်ဆင်းရဲတဲ့ဓမ္မမလို့ဘာသက်စာလဲဘာသက်စာတည်တဲ့ဉာဏ်ကမင်္ဂလာဟောတည်သွားတဲ့ဒိဋ္ဌိဝိသေကဆိုအာဓမ္မတွေကသမုဒိယသစ္စာဟောသမုဒိယသစ္စာတို့ရဲ့ချုပ်ရခြင်းရသိညာကသမုဒိယသစ္စာသစ္စာဘယ်နဲ့ချက်တော့အဲ့တော့ဓမ္မကိုဓမ္မအတိုင်းနေမှသစ္စာဆိုင်မှာပေါ့အဲ့ဓမ္မကိုဓမ္မအတိုင်းနေလို့သစ္စာဆိုင်ရင်ဒီဘဝတို့နိဗ္ဗာန်ရမှာပဲလीမှန်ပါဘူးဒါကြောင့်ဓမ္မနဲ့အာဓမ္မကွဲပလားရေအဲဒါကြောင့်ဥပါဒဝယဓမ္မိနောဥပါဒါဆိုတာဖြစ်တာလဲဓမ္မဝယပြတ်သွားတာလဲဓမ္မဥပါဒဝယဓမ္မိနောဥပိစိတ်တဝနိရုဇန္တိတဲ့ဥပိစိတ်တဝဖြစ်တာပဲနိရုဇန္တိကပြတ်တာပဲတေတံဥပသမောတုခောတဲ့เตตันโทผิดเป็ดนมาโรอิวุบาตมอฉุซงจินติทุกขนิพพานเบ้เด้ฮ้อผิดเป็ดซงในตบาวบาลุขอนิพพานฮ้อผิดเป็ดซงในตบาวบาลุขอนิพพานดาบิโดนิพพานโลจินติผิดเป็ดเมียนอองลุนอกดาผิดเป็ดก็มองอองจูซานอกดาผิดเป็ดซงได้มั้ยရှင်းล่ะเยอะล่ะผิดเป็ดซงในญานเลวินะมาป่อลายเอ้อล่ะแม่ญานลุตามาไล่ดอရှင်းมะล่ะแต่ผิดเป็ดไม่เหมือนแม้เนยอกดาผิดเป็ดละกามองไหนมามะล่ะအဲပြပြမုံညာမပေါ်နဲ့ဆုံးညာပေါ်နိုင်မှာမလားရဲ့ပေါ်နိုင်ပါဘူးအဲဒါကြအစင်မှန်လေးနိဗ္ဗာန်မြင်အစင်မှန်မှနိဗ္ဗာန်ရဆိုတဲ့အတိုင်းတို့တော်ကောင်းတွေဖြစ်ပြဓမ္မကိုပိုင်ပိုင်နဲ့နဲ့မြင်အောင်အစင်တစားကြိုးစားကြပါစို့လို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်စို့ဗျာကဲမိမိတို့တနေ့တာပွားများအထုတာတယ်တရားဓမ္မများနဲ့ဖရာတရားသံဃာယရဏမြတ်သုံးပါးကိုပူဇော်